ီမီယာဆိုရင်ဇဘင်းနဲ့ပတ်သက်တဲ့ကုန်ပစ္စည်းမျိုးစားတွေထဲမှာအမြဲဥဆောင်နေတဲ့ပစ္စည်းပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီကုန်ပစ္စည်းတွေကကြာရှည်ခံမှုမြင့်မားတယ်၊စောဆောင်ပေးနိုင်မှုမြင့်မားတယ်ပြီးတော့သုံးဆသူတွေယုံကြည်စိတ်ချမှုလည်းအဆင်မြင့်ရရှိထားပါတယ်ဗျာ။ဒီကနေ့မှာတော့အဲဒီကုမ္ပဏီကနေထုတ်ထုတ်တဲ့ပတ်စုံသုံးကုန်ပစ္စည်းတစ်စုံကိုကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဗျာ။အဲဒါကတော့ Kimi 3-in-1 မုတ်ဆေးရိပ်စက်လေးပဲဖြစ်ပါတယ်။အတော့အဆင်ပြေစေပါတယ်ဗျာ။ဉာဏ်စံမှုနဲ့လုံခြုံစိတ်ချမှုအတွက်မုတ်ဆေးရိပ်ကောင်းပါဒါတော့တစ်ထပ်နှစ်ဖက်ပါရှိပြီးတော့အမွေးမြင်တွေကိုတိဖြတ်ပေးတဲ့ကောင်းအောင်ဆိုရင်လည်းဒါမျိုးခွဲလေးမျိုးနဲ့အလွယ်တကူပုံစံကျစီပါလေဒီဆက်လေးကိုနှာခေါင်းဝန်းတော့အမှလည်းအသုံးပြုနိုင်ပါလေဒီ 3-in-1 ပစ္စည်းလေးနဲ့သာဆိုရင်ဘယ်ခီးပဲသောက်ကပစ္စည်းလေးတည်းဖို့မလိုတော့ဘူးပေါ့ခင်ဗျာကျေနပ်ပါတဲ့ဒီဇိုင်းနဲ့အရွယ်စားဆိုရင်လည်းတာမန်စပင်းညက်ကတိအရွယ်ပဲရှိပါလေစကားလုံးလာလေးပြောရမယ်ဆိုရင်တော့ဒီပစ္စည်းလေးကယူဆောင်လာပြီးတဲ့ယောက်ျားပိသားချင်းတွေကိုယ်ကိုယုံကြည်မှုရှိစေခြင်းတွေကြောင့်စိတ်ကြိမ်နဲ့ဆင်မှာအသေးချာပါပဲခင်ဗျာဒါအပြင်ရိုးရိုးရှင်းရှင်းလေးနဲ့သုံးပြုရတာလည်းလွယ်လေအချိန်အများကြီးပြုလို့လွယ်ဒီကိုဖြုတ်တက်လို့ရတဲ့လုံဆောင်မှုရိုးရိုးရှင်းရှင်းလေးကနေတင်းအကြိုက်တိုင်းမှာပဲဝီ9000ကျပ်တဲ့နဲ့ဒီလိုအဆင်ပြေပတ်စုံတော်တင်တော့တော့ပိုင်ဆိုင်နိုင်ပါပြီညာဘာတက်ဆောင်နေမှာလဲအကူညီနဲ့ကျွန်တော်ဆီကနေပြီးတော့ဒီကနေ့ပေးတဲ့ပေးယူကောင်းတွေရရှိဖို့တင်းရဲ့ဖုန်းနံပါတ်ကိုကိုယ်ရဲ့အောက်မှာချန်ခဲ့လိုက်မှာနော်